line บ่มาติดมาဆိုတော့ချင်းလေးကိုကျွန်တော်ဒီကျူရယ်လေးလုပ်ပြပါမယ်။โอเคဆက်လိုက်ကြရအောင်။ဝေးကြီးရဲ့ line အချင်းမပြောခင်မှာပိုင်းလက်ကွက်တွေကျွန်တော်အရင်ပြပါမယ်။ C နဲ့၄၅နော်ပြီးတော့E minor ဒုတိယကွက်မှာ၅နဲ့၄ကျွေးကိုဖိပါမယ်။ပြီးတော့ D minor 1 3 နဲ့နော်တုံးကွက်ကိုဖိပါတယ်။ပြီးတော့ F 3 4 1 2 3 ไกลโลยาดโล1 4 1 3 4เลไกลโลยาပါတယ်ပြီးတော့G 5 6 1ဒုတိယအကွက်ကနေပြီးတော့စပြီးတော့ဒီလိုရပါတယ်โอเค D ရဲ့ E minor ရဲ့ D minor ရဲ့ကို 4 4 timing နဲ့တီးပါတယ် F နဲ့ G ကိုတော့ 2 4 timing နဲ့ချိန်တီးပါတယ်တဘောလုံးကိုအဲ့လိုသွားပြီးတော့တီးထားတာတွေ့ပါတယ်ကျွန်တော်တီးပြပါမယ်တစ်ခါโอเคပါတဘောလုံးတီးထားပါတယ်โอเคဒါဆိုရင်ကျွန်တော်တို့ပါ ပါတဲ့လက်ခတ်ကိုကျွန်တော်ပြပြပါမယ်လက်ခတ်ကစလုပ်ကိုလက်ခတ်နဲ့တီးလို့ရပါတယ်စလုပ်ကိုလက်ခတ်မြည်သည့်လက်ခတ်မြည်သည့်ပတ်တန်မဆိုဒီတစ်ချင်းကိုတီးလို့ရပါတယ်အဲကျွန်တော်ကဒီမှာတော့ကျွန်တော်ရဲ့တင်နေမှာတင်တဲ့ button 2 နဲ့ကျွန်တော်တီးပြပါမယ်ဒေါင်ဒေါင်အပ်ဒေါင်အပ်ဒေါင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 ်အပ်ဒေါင်အပ်ဒေါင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 ် okay ဒါဆိုရင်ပါရဲ့လက်ကွက်ကိုလည်းတီးသွားပြီပါရဲ့လက်ခတ်တွေကိုလည်းတီးသွားပြီတီးတဲ့ဘားကိုလည်းတီးသွားပြီလို့ကျွန်တော်မျှော်လင့်နေโอเคကျွန်တော်အဆအဆုံးတစ်ခေါက်တော့ကျွန်တော်ပြပြပေးမယ်ဒီတစ်ချင်းကအရန်ဆိုလိုလဲကောင်းတယ်ဖီလိုလဲကောင်းတယ်လက်ခတ်လေးရလည်းလွယ်တယ်လက်ကွက်လေးရလည်းလွယ်တယ်အတွက်ကျွန်တော်အဆအဆုံးတစ်ခေါက်တီးပြပေးမယ်โอเคဆက်လိုက်ကြရအောင် ဒါဆိုရင်ဒီလက်ကွက်လွယ်လွယ်လေးရဲ့တချင်းကောင်းကောင်းလေးရဲ့နဲ့ဒီတချင်းတစ်ပုတ်ကိုတီးလို့ရပြီလို့ကျွန်တော်မျှော်လင့်ပါတယ်
မရှင်းတာရှိရင်ကျွန်တော်ရဲ့ရဲနောင်ပိမှာလာပြီးတော့မေးလို့ရပါတယ်။ Okay ကြည့်နေတဲ့ညီကအခုတီးပြသွားတဲ့လက်ကွက်တွေ C A E minor D minor F G ကိုလုံးဝမသိသေးဘူး။နော်လက်ခတ်ကိုလည်းနားမလည်သေးဘူး။ခုနတီးပြသွားတဲ့ဘယ်နှပါးတီးရမလဲ။ဟပါးတီးရမလား။အပြည့်ဘာပြည့်ဖိုးတိုင်းမတီးရမလားဆိုတော့မသိသေးဘူးဆိုရင်တော့ကျွန်တော်ရဲ့ရဲနောင်ဒီကတာစင်နာနေဖိတ်ခေါ်ပါတယ်ကျွန်တော်ရဲ့ကတာတန်လေးရှိတယ်ရာသပံကိုမှ2000နဲ့เนาะတက်လို့ရပါတယ်မတက်မချင်းကျွန်တော်စာစစ်ပေးတယ်စာမေးခွင့်ပေးထားပါတယ်အခြေခံကတာလုံးဝတက်သွားဖို့ကျွန်တော်အားမခံပါတယ်โอเคနောက်တစ်ခုမှပြန်ပြီးတော့ဆုံးပါမယ်ဗျအားလုံးပဲတက်တာပါ